င်္ဂလာပါမချင်တဲ့သတင်းချန်နယ်ရဲ့ရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့ဖေဖော်ဝါရီလ10ရက်နေ့နောက်ဆုံးရရှိထားတဲ့ကချင်ပြည်နယ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းခဲ့တာတနည်းကျော်လာပြီဖြစ်ပြီးအာဏာစသိမ်းကတဲ့ကနေ CDM ဝင်ခဲ့ကြတဲ့ဝန်ထမ်းတွေအနေနဲ့အခုချိန်ထိဘယ်လိုတောင့်ခံပြီးအခက်အခဲတွေကြော်ဖြတ်နေရတယ်ဆိုတဲ့အကြောင်းတွေအပြင်မစ်ချီနာဆွန်ပရာဘုံပူတာအိုကားလမ်းမှာမနေ့6နိုင်ကနေညနေ6နိုင်အတွင်းကားမှန်ချမောင်းဖို့နဲ့ဝကအုပ်ပြီးမမောင်းဖို့ KIA ကတတိပေးထားတယ်ဆိုတဲ့သတင်းတွေနဲ့အတူဖက်ကမြို့နယ်ပြည်သူလွတ်တော်ကိုယ်စားလှယ်ကိုအောင်ဟိမင်းပြောပြတဲ့ဖက်ကက PDF ရန်ပုံငွေကောင်းစင်နဲ့အလူငွေကောက်ခံနေမှုအကြောင်းတွေကိုနားဆင်ရမှာဖြစ်ပါတယ်မြန်မာနိုင်ငံကိုစစ်တပ်ကအာဏာသိမ်းယူလိုက်တဲ့နေ့ကတည်းကစပြီးနိုင်ငံသူနိုင်ငံသားတော်တော်များများကစစ်အာဏာရှင်ကိုတွန်းလှန်နိုင်ဖို့နီးလန်းအမျိုးမျိုးနဲ့ဆန့်ကျင်လာခဲ့တာတနည်းရှိခဲ့ပြီးဖြစ်ပါတယ်။နိုင်ငံဝန်ထမ်းအများစုကလည်းစစ်အာဏာရှင်ဆန့်ကျင်ရေးမှာပြည်သူလူထုတွေနဲ့အတူတကွပါဝင်နိုင်ဖို့မိမိနဲ့သက်ဆိုင်တဲ့လုပ်ငန်းတာဝန်တွေကိုရပ်တန့်ပြီးအာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှု Civil Disobedience Movement CDM ပြုလုပ်ခဲ့ကြပါတယ်။အဲ့ဒီလို CDM ပြုလုပ်နေတဲ့ဝန်ထမ်းအချို့ကမိမိရဲ့မိသားစုစာဝတ်နေရေးအခက်ခဲတွေကြောင့်လုပ်ငန်းခွင်တို့ပြန်လည်ဝင်ရောက်ခဲ့ကြတဲ့သူတွေရှိသလိုမြန်မာနိုင်ငံကိုစစ်အာဏာရှင်ကဆက်လက်အုပ်ချုပ်နေတဲ့၍ဘလို့အခက်ခဲပဲကြုံလာပါစေအရှုံးမပေးပဲဆက်လက်တောင့်ခံရင် CDM ပြုလုပ်သွားမယ်ဆိုတဲ့သူတွေလည်းကြံရှိနေပါတယ်သူတို့တွေဟာစစ်အာဏာရှင်ကိုဆန့်ကျင်တဲ့အနေနဲ့ CDM ပြုလုပ်ပြီးလခစားဘဝကနေမိမိလုပ်ငန်းမဟုတ်တဲ့အခြားသောလုပ်ငန်းတွေနဲ့နေစာလုပ်ငန်းတွေကိုလုပ်ကင်ပြီးမိသားစုစာဝတ်နေရေးဖြည့်ရှင်းနေကြရတာပါ CDM ဆက်လက်ဝင်နေတဲ့ဝန်ထမ်းတွေထဲမှာစာဝတ်နေရေးပူပန်ဆရာမလို့တဲ့ဝန်ထမ်းတွေရှိသလိုအစမပြေမှုများစွာနဲ့အခက်အခဲတွေရင်ဆိုင်နေရတဲ့သူတွေလည်းရှိနေပြန်ပါတယ်အာဏာသိမ်းတာတနည်းကျော်ကြာမြင့်လာတဲ့အချိန်မှာတော့အချို့ CDM တွေဟာအခက်အခဲအမျိုးမျိုးနဲ့ရင်ဆိုင်လာကြရပါတယ်မိမိရဲ့မိသားစုစာဝတ်နေရေးအတွက်ရရအလုပ်တွေကိုလုပ်ကင်ပြီးနေနေရတဲ့မင်းချင်းသားမြို့နယ် CDM ចောင်းဆရာမတအူးကဒီတနစ်တာအတွင်းမှာအလုပ်တွေမျိုးစုံလုပ်ခဲ့တယ်ဈေးရောင်းနဲ့ delivery ပို့တဲ့စတင်နဲ့ပြီးရင် CDM လလုပ်ခြင်းမှာအလုပ်မရှိဘူးပေါ့နော်ပြီးရင်သုံးဆရာငွေရလည်းမရှိတော့ရန်ခက်ခဲပေါ့နော်ပြီးတော့လည်းမျက်နှာလည်းငယ်ရတယ်ပြီးရင်ဟိုတခါတလေဆိုပေါ့နော်အဲလူချင်တာလေးရှိရဲစားချင်တာလေးရှိရဲအဲအဲ့လိုမျိုးအချိန်ကြီးမျိုးစုံပေါ့နော်မျိုးတည်ရတဲ့အခိုက်အတန့်တွေလည်းရှိရပါပေါ့နော်ပြီးရင်တချို့လူရရတော့အထင်တည်းရဲ့အကြည့်နဲ့လည်းကြည့်ကြရဲအာနာမသိန်းခင်ကမိမိရဲ့လာစာနဲ့မိသားစုစာဝတ်နေရေးအတွက်သုံးစွဲခဲ့ရတာကြောင့်စုဆောင်းထားနိုင်ခြင်းမရှိကြလို့ခက်ခဲမှာကိုတည်လျက်နဲ့ CDM ပြုလုပ်ခဲ့ကြတဲ့သူတွေဖြစ်ပြီးအခုချိန်မှာလည်းရရအလုပ်လုပ်ရင်းအာနာရှင်စန့်ကျင်ရေးအဆုံးထိတိုက်ပွဲဝင်နေကြတာပါဒီကိစ္စနဲ့ပတ်သက်ပြီး CDM ပြုလုပ်ခဲ့တဲ့အထက်တန်းတူနာပြုဆရာမတဦးကအခုလိုပြောပါတယ်ဒီအတိုင်းဝန်ထမ်းဆိုတော့လေပြဿနာတလားစားတလားရတလားစားဆိုစုချဆောင်တာမရှိဘူးတလားနှစ်လားတော့ကတော့အဆင်ပြေတယ်နောက်ပိုင်းကျတော့ပေါ့ပြဿနာရန်ချမ်းဖြစ်သွားပါတော့ကိုသုံးရမယ်ငွေတွေပါတယ်အရင်အဆင်ပြေဖြစ်သွားတာတို့ဘာလို့ဖြစ်တယ်ပြီးရင်အစားအလုံးရှိတဲ့ဓာန်ပေါ့နော်ဟော depression ရရပေါ့ဝေးလေးလေးဖြစ်သွားတယ်ကိုကတနက်ဆယ်လောက်ကနေဝင်ထမ်းလုပ်ပြီးတော့နေခဲ့တူဆိုတော့လုပ်တက်က10နှစ်လောက်ရှိထဲမှာမှအိမ်မှာကြာကြီးလာနေပြီးတော့အားနေရဲ့ feeling မျိုးပေါ့နော် depression နေရတာတို့ခက်ခဲတာအလုပ်ဖြစ်ခဲ့ပေါ့နော်အချို့ CDM ဝင်ထမ်းတွေဟာမိမိပတ်ဝန်းကျင်ကအထင်သေးတာတွေအပြစ်တင်ဝေဖန်တာတွေခံနေရပေမဲ့အာနာရှင်ကိုအရှုံးမပေးလို့တဲ့စိတ်ဓာတ်နဲ့ဆက်လက်ကြံ့ကြံ့ခံပြီးနေထိုင်နေရပါတယ်ရက်ွက်ထဲမှာဆိုရင်ပေါ့အမျိုးမျိုးပြောကြတာပေါ့အုံနောက်မရှိပဲဒီ CDM ကိုလောက်တာပေါ့နော်အခုတော့အလုပ်ပြုတ်ပြီပေါ့ပြီးရင်တာမီနီယောငတ်ပြတ်နေပြီပေါ့ထမင်းတလုတ်အတွက်တော့ကျမတို့မငတ်ပြတ်ဘူးပေါ့နော်တကယ်လို့ငတ်ပြတ်ခဲ့ရင်တော့မှဘဒုစီမှမတောင်းစားဘူးလीနော်အဲ့မျိုးပေါ့အဲ့မျိုးဖီအဲ့မျိုးတွေပြောတာလည်းရှိရပါဘောเนาะအဲတခါတလေရန်ဝင်နေအချိန်ဒီမှာဆိုရင်တယောက်တည်းချိန်ငုံမိရေပေါ့เนาะဒါပေမဲ့လည်းအဲ့ဒီအခက်ခဲအများကြီးကိုပေါ့เนาะအဲဒီလိုပဲကိုယ်အားနေရင်းနဲ့ပဲအဲဒီလိုပဲဆက်ရှောက်နေရရင်ဆိုင်နေရရေပေါ့เนาะ CDM လောက်တဲ့သူတွေထဲမှာကျမရေးမကောင်းတဲ့အတွက်တလောက်ကိုစိတ်ဖို့တသိန်းကျော်လောက်ကုန်ကြနေပေမဲ့အာနာရှင်ကိုအရှုံးမပေးပဲဆက်လက်ပါဝင်နေတဲ့သူတွေရှိသလို CDM လောက်ခဲ့တာကြောင့်တခါမှမလုပ်ဘူးတဲ့လေယာလုပ်ငန်းတွေနဲ့နေစာလုပ်ငန်းကိုလုပ်ကင်နေရတဲ့သူတွေကုမ္ပဏီတွေ NGO အဖွဲ့အစည်းတွေမှာအလုပ်လျှောက်ပေမဲ့ CDM ဖြစ်လို့လက်မခံတဲ့အတွက်အလုပ်မရပဲကြပန်းအလုပ်ကိုလုပ်ကင်နေရတဲ့သူတွေလည်းရှိနေပါတယ်
ကိုစီရင်ကနေအလုံးဝင်ဖို့စာခေါ်တာတော့အနည်းလေးစာတိကျယူသွားတယ်ပေါ့အရှောင်နေပါတော့အဲ့လိုဖိအားပေးရပါတော့အမိသားစုကတော့ကိုတဘောပဲဆိုတော့မိသားစုကတော့ဘာမှမပြောဘူးအ yes ကမှာပေါ့နော်စီတန်လူထိုင်လူတွေအချက်လက်တိကျယူထားပြီးပေါ့စီရင်ကယူမှလာယူသွားတယ်ရှောင်ရမယ်ပေါ့နော်တရားအရေးယူမယ်ပေါ့အလိုတွေပြောတယ်အလိုအပြားပြရတယ်ရတော့ဒီလိုတွေတော့ရှိခဲ့တယ်အလို905တွေပါမလားဆိုတဲ့ဟာတွေကြောက်တာပေါ့နော်တချို့တွေတည်တည်ငယ်ချင်းတွေပါတယ်ဆိုတော့အလိုတွေကြောက်တာတို့ပါတို့စိတ်မလုံးခြုံတာတို့ဖြစ်ခဲ့တယ် CDM ဝန်ထမ်းတွေဟာဘလို့အခက်ခဲတွေနဲ့ပဲရင်ဆိုင်နေရပါစေအနိုင်မခံအရှုံးမပေးတဲ့စိတ်တက်နဲ့စစ်အာဏာရှင်ကိုဆက်လက်ဆန့်ကျင်သွားမှာဖြစ်ပြီးအာဏာသိမ်းစစ်ကောင်စီမပြုတ်မချင်းသူတို့လက်အောက်မှာနိုင်ငံတော်ဝန်ကိုထမ်းဆောင်ဖို့ဆန္ဒမရှိတဲ့အတွက်ပြည်သူလူထုတွေအနေနဲ့နားလည်ပေးစီလိုတယ်လို့လည်းဆိုပါတယ်ဒီငါလျှောက်ခဲ့လမ်းအမှန်လေးပေါ့အဲ့ဒီအတွက်ဘယ်တော့မှအောင်တမရဘူးပေါ့နော်အဲဒီအလုံးမလို့ရလဲတခြားလို့လုပ်မယ်ပေါ့ကြိုးစားမယ်ငါကြိုးစားမယ်ဆိုမှအတင်းနေပြီးရင်ကိုကိုကိုအားပေးရအဲ့လိုနဲ့ပဲတန်းတန်းခိုင်မှရင်ဆိုင်နေရပါတယ်လို့ဘလို့အခက်ခဲကြီးပဲဂျုံဂျုံအတင်းမှာဆက်လျှောက်သွားမယ်ပြီးရင်အစတွေကမတရားဥထင်လို့ဒီကိုဒီစီရင်လုပ်ခဲ့တာပြန်ဝင်ဖို့လုံးဝစိတ်ကူးလည်းမရှိဘူးအဲခုနောက်ပိုင်းနောက်ပိုင်းတွေမှာပို့ပြီးတော့ခိုင်မှလာတဲ့စီရင်ကလုံးဝပြန်ဝင်ဖို့စိတ်ကူးမရှိဘူးဟိုအစ်မပြေရာကြီးလည်းရှိပြီမဲ့အတင်းထားတယ်ဒီတိုက်ပွဲနိုင်ုံနိုင်မှာရီတော့ဘုံအောင်ရမည်မြချင်းနာဆွန်ဘရာဘုံပူတာကိုကာလံပိုင်းမှာဖြတ်တန်းသွားလာတဲ့မော်တော်ယာဉ်တွေအနေနဲ့ဘူကာဥပီးသွာလာတာတွေနဲ့မန်ပိတ်ပြီးသွာလာတာတွေမပြုတ်လောက်ကြဖို့ကချင်လူလက်ရဲ့တမတော် KIA တမဟာတိကတတိပေးကြေညာထားပါတယ်အဲ့ဒီလမ်းပိုင်းမှာဖြတ်တန်းသွာလာမဲ့ကာကြီးကာတိန်မှတ်သမားမနေ့6နာရီကနေညနေ6နာရီအတွင်းသာဖြတ်တန်းသွာလာကြဖို့နဲ့ထုတ်ပြန်ကြေညာထားတဲ့စီကံတွေကိုလိုက်နာမှုမရှိဘူးဆိုရင်အရေးယူသွားမှာဖြစ်တယ်လို့အတိပေးကြေညာထားကြောင်းဒေသခံတို့ဦးကမြစ်ကြီးနားတင်ကြတယ်ကိုပြောပါရယ်မနေ့6ည6အထိကားတွေမှန်ချပြီးသွားကြဖို့နဲ့မူကာတွေမအုပ်ကြဖို့မနေ့ကစေနာကြီးမှာတမဟာတိကကြေညာတာမူကာအုပ်ပြီးသွားတာမျိုးမန်ပိတ်ပြီးသွားတာမျိုးတွေဆိုပြစ်မယ်လို့ပြောတဲ့ညပိုင်းကိုလည်းအသက်နိုင်ဆုံးမသွားလာကြဖို့ပြောတဲ့စစ်တပ်ဘက်ကနေအသွားအလာတွေရှိတော့ပြည်သူတွေရောပြီးထိခိုက်မှာဆိုလို့ပေါ့ဘယ်နေ့တိဆိုတာတော့မသိရသေးဘူးလို့သူကပြောပါတယ်အပြင်ပြည်သူတွေထိခိုက်မှာစိုးရိမ်တဲ့အတွက်ကြောင့်ညပိုင်းမှာဖြတ်တန်းသွားလာတာမပြုတ်လောက်ကြဖို့လဲတတိပေးကြေညာထားပါတယ်ကချင်ပြည်နယ်အတွင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတို့ဖေဖော်ဝါရီလ3ရက်နေ့ကစလို့တိုက်ပွဲတွေပြန်လည်ဖြစ်ပွားနေပြီးပူတာဟုမြို့နယ်ကလုံရှာရန်တပ်စခန်းကို KIA ကသိမ်းယူပြီးတဲ့နောက်စစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲတိုက်ခိုက်တာတွေကြောင့်ဒေသခံတွေလည်းထွက်ပြေးသိမ်းရှောင်နေရပါတယ်ဖကမြို့အတွင်းမှာပြည်သူ့ကာကွယ်ရေးတပ် PDF ရံပုံငွေကောင်းစင်နဲ့အလူငွေကောက်ခံမှုအမျိုးမျိုးရှိနေတာကြောင့်ပြည်သူတွေအနေနဲ့သတိထားဆင်ခြင်ကြဖို့ဖကမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ကိုအောင်ဟေးမင်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေသဆင့်အသိပေးရေးသားထားပါတယ်လက်ရှိမှာမှန်မှန်ကန်ကန်ဆောင်ရွက်နေသူတွေရှိနေပေမဲ့တစ်ဖက်မှာတော်လှန်ရေးကိုအကြောင်းပြပြီးကိုကျိုးရှာနေတာတွေရှိနေတယ်လို့လည်းပါရှိပါတယ်အလူခံတဲ့သဘောမဆောင်ပဲအခွန်သဘောနဲ့တောင်းခံတာအတင်းအကျထဲ့ဝင်စေတာချင်းချောက်တာနဲ့လိန်လေတာတွေရှိနေတယ်လို့လဲကိုအောင်ဟေးမင်းကဆိုပါတယ်ကိုအောင်ဟေးမင်းရဲ့နာမည်နဲ့အလူငွေကောက်ခံဖို့တဆင့်တာဝန်ပေးထားတဲ့သူမရှိကြောင်းနဲ့သူ့ရဲ့နာမည်ကိုတုံးပြီးအလူခံမှုတွေရှိပါကအတုအယောင်သာဖြစ်တယ်လို့ကိုအောင်ဟေးမင်းကအကြောင်းစုံကိုအခုလိုရှင်းလင်းပြောကြားပါတယ်အခုချိန်မှာ PDF ရပုံငွေဆိုပြီးပေါ့နော်ဒီလိုမကန်အလူကောက်ခံတာမျိုးတွေကဒီဖက်ကတနေရာတဲ့မှာကြုံနေရတာတော့မဟုတ်ဘူးပေါ့နော်နေရအတော်တော်များများမှာအဖြစ်နေတဲ့ကိစ္စတစ်ခုဖြစ်တယ်အဲဒီထက်မှာဖက်ကန်ကတော့ဒီဟိုအရင်ကတည်းကပေါ့နော်စီးပွားရှာတဲ့နေပြည်တခုလေးဖြစ်တယ်ဆိုတော့ဒီလိုရံပုံငွေကောက်ခံမှုမျိုးတွေကလည်းအဲဖက်ကန်မှာကဟိုအရင်ကတည်းနဲ့ဒါဖြစ်လေဖြစ်ထားရှိတဲ့အရာမျိုးပေါ့နော်ပို့ပြီးတော့ဖြစ်လေဖြစ်ထားရှိတာပေါ့ဆိုတော့အခုချိန်မှာလည်းပဲအဲဒီတော်လိုင်းရေးကာလမှာလည်းဒါကိုအခွင့်ကောင်းယူပြီးဒါအတုံးချတဲ့ကိုကျိုးစီးပွားရှာတဲ့ဒီလုပ်ရက်တွေအဖြစ်တွေပေါ်ပေါက်နေတာတော့အမှန်ပါပဲပေါ့နော်အဲဒီလိုအလူအခုဆိုရင်ဒါအလူတဘောမျိုးပေါ့နော်ကောက်ခံတာမျိုးမဟုတ်ဘဲနဲ့ဒီခွန်ကဲတို့ပေါ့နော်ကျွန်တော်တို့ကောက်ခံတာအတင်းကျပ်ထဲဝင်စေတာမျိုးတွေပါအဲကျွန်တော်တို့တွေ့လာရတယ်ပေါ့ဒီကာလမှာကြတော့တော်လိုင်းရေးရံပုံငွေအတွက်ပေါ့နော်ဒီခေါင်းစဉ်အမျိုးမျိုးလူပုဂ္ဂိုလ်အဖွဲ့အစည်းအမျိုးမျိုးကနေတာပုံစံအမျိုးမျိုးနဲ့ဒါအလူခံနေကြတာရှိတာပေါ့နော်အဲ
ဒီလိုအလူခံတဲ့နေရာမှာလိမ့်လေတယ်ဆိုတာထက်ကိုမလိမ့်တပတ်လောက်တယ်ပြောရမှာပေါ့နော်အဲတချို့ကျူတွေဆိုရင်ဒါတရားဝင်ခွင့်ပြုချက်နဲ့ပဲလောက်တယ်လို့မျိုးပေါ့နော်ဒီအလူခံတဲ့နေရာမှာအခွန်ထည့်တယ်လို့မျိုးထည့်ဝင်စေတာပေါ့နော်အဲဒါမျိုးတွေတွေ့လာရတယ်ပြီးတော့ပြည်သူတွေအနေနဲ့ကြတော့ဒီအလူခံတဲ့လူတွေဟာတရားဝင်ခြင်းမဝင်ခြင်းတို့ခွဲခြားမတိနိုင်တယ်လို့ပေါ့နော်အဲ PDF တွေစီတကယ်ရောက်မရောက်ကကြတော့လေဒီကာလအခြေအနေရပေါ့နော်ကျွန်တော်တိနိုင်ဖို့ခက်ခဲတာမျိုးတွေရှိတာပေါ့အဲဒါကိုအတုံးချပြီးတော့မလိမ့်တပတ်အဲလောက်သွားတာမျိုးတွေတော့ကျွန်တော်တို့အဲဒီချိန်မှာကြုံနေရတာတွေရှိတာပေါ့နော်အဲတက်တေတာတကအနေနဲ့ကြတော့အဲကျွန်တော်တို့တွေ့ရှိထားတဲ့အချက်တွေရှိပေမဲ့လို့တချို့ဟာတွေကထုတ်ပြောလို့မကောင်းသေးဘူးပေါ့နော်အဲဆိုတော့ဆက်လုပ်နေမယ်ဆိုရင်တော့ဘယ်သူမျက်နှာမှမထောက်ပဲဒါတစ်ချိန်မှာကျွန်တော်တို့ပြောတင်ပြောရမှာပေါ့နော်အခုကတော့ကျွန်တော်တို့တွေတချို့အချက်လက်တွေတာတကတွေဆိုရင်လည်းပို့ပြီးပြည့်စုံအောင်ဒါစုဆောင်းနေတဲ့အချိန်မဲရှိသေးတယ်ပေါ့နော်တချို့လူတွေကိုစောင့်ကြည့်နေသေးတယ်ပေါ့နော်ပြီးရင်ဒီနေရာကနေတခါလေလေတတိပေးတဲ့စကားပြောကျင်တယ်တတိပေးကျင်တယ်ပေါ့နော်ဒီထက်ဆိုးလာရင်တော့ကျွန်တော်တို့ဒါနောက်ကျရင်အကုန်ထုတ်ဖို့ပြောတင်ရလဲကျွန်တော်တို့ပြောမှာဖြစ်ပါတယ်အခုလိုတွေမဖြစ်အောင်ကတော့ကျွန်တော် page မှာလည်းကျွန်တော်ကြေညာခဲ့တယ်လို့ပဲပေါ့နော်ကျွန်တော်တည်င်းပို့ဖို့တော့ကျွန်တော်ပြောထားတာပေါ့လေအဲ့လိုတည်င်းပို့လာခဲ့တယ်ဒါပြည်သူတွေနေနဲ့ဒါကျင်းတ်မှုမရှိဘူးတန်တရာဖြစ်ဖွယ်ရတယ်တွေ့တယ်ဆိုရင်ဒါကျွန်တော်တည်င်းပေးပို့ဖို့ပေါ့နော်အဲဒီလိုမျိုးပေးပို့လာခဲ့တယ်ဆိုရင်ပေါ့ကျွန်တော်နေနဲ့ဒါလက်လန်းပြီးတလောက်စစ်စစ်ပေးမယ်ပေါ့တချို့ဟာတွေကိုကျွန်တော်နေနဲ့တဆိုင်ရအဖွဲ့အစည်းတွေကိုဆက်လက်ပြီးဒါတင်ပြမယ်တင်ပြမယ်ပေါ့နော်အဲတချို့အရာတွေတော့ဒါ data အတွင်းအဖွဲ့အစည်းတွေနဲ့ပဲကျွန်တော်တို့ပူးပေါင်းချိတ်ဆက်ပြီးတော့တားမြစ်နိုင်ဖို့စူးစမ်းမယ်ပေါ့နော်ဟုတ်ကဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြည်သူတွေအလိမ်မခံရအောင်ဆိုရင်တော့အလူခံတဲ့ကိစ္စမှာဆိုရင်လည်းဒါအတုအစစ်ပေါ့နော်ခွဲခြားတတိပြုကြဖို့ပဲဒါပြောလို့ရတယ်ပေါ့နော်ဆိုတော့အဲဒီလိုလောက်ရက်တွေအပေါ်မှာတော့ပြည်သူတွေမှာဒီအပြစ်ကတော့စိုးစင်းမြမရှိဘူးပေါ့ဆိုတော့ပြည်သူတွေမှာတော့ဒါတို့ကဒီစေတနာရှိတဲ့အတိုင်းလှုပ်ပေးခြင်းကြမှာပဲပေါ့နော်ဒီစေတနာရှိတဲ့အပေါ်မှာလည်းပဲဒါတတိပြုပြီးတော့ဒါလူတန်းမှုလှုပ်ဖို့ပေါ့နော်အဲနောက်တစ်ချက်ကဒီလိုအတင်းအကျပ်ပေါ့နော်ငွေကြေးကောက်ခံလာတာမျိုးတွေရှိခဲ့ရင်လည်းဒီအရန်မကြောက်ဖဲနဲ့ပေါ့နော်ကျွန်တော်တို့ဆက်တွေ့တင်းပို့ပြီးဒါပူပေါင်းဆောင်ရွက်တာမျိုးလုပ်ဖို့လည်းတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါဖြစ်ဆွပြောချင်တာကတော့အခုလိုကိစ္စလေးတွေဆိုတာကတော့ဒီလိုတော်လှန်ရေးကာလမှာကြုံရတတ်တဲ့ဒီအတေးမွားကိစ္စလေးတွေလို့ပဲကျွန်တော်တို့ပြောရမှာပေါ့နော်ဒါဘေးထွက်ဆိုးကျိုးဖြစ်တတ်တဲ့အရာမျိုးပေါ့ဆိုတော့တစ်ဖက်မှာဆိုရင်လည်းပဲကျွန်တော်တို့ဒီယုံကြည်ချက်ခိုင်မာတဲ့စွန့်လွတ်အနေနဲ့ခံတဲ့တော်လှန်ရေးအင်အားစုတွေရှိနေတယ်ပေါ့ဆိုတော့ဒီဟိုလည်းပဲအာယုံစိုက်ပြီးပေါ့ပေါ့နော်ဒီအဖွဲတွေကိုအာယုံစိုက်ပြီးကျွန်တော်တို့လူဒန်းနာတွေထောက်ပံ့တာတွေလည်းကျွန်တော်တို့လုပ်ကြရမှာပေါ့နော်ဒီရေတော်ဘုံကြီးအောင်မြင်ဖို့အတွက်ဒီရှေ့ရနေဥဆောင်နေတဲ့ရဲဘော်တွေမှာရောဒီနောက်ကနေထောက်ပံ့ကူညီပေးနေကြတဲ့ပြည်သူတွေမှာရောပေါ့နော်ဒါအများကြီးသက်ဆိုင်နေတယ်အယောက်စီတိုင်းမောက်မှာတက်ရောက်မှုဒါရှိနေတယ်ဆိုတာကိုပြောချင်ပါတယ်ဖက်ကန်ကဒီတော်လိုင်းအင်အားစုတွေအားလုံးအတွက်ဂုဏ်ယူတယ်COVID-19 ကူးစက်ခံရမှာဆိုတဲ့စိုးရိမ်စိတ်ကြောင့်မလိုအပ်ပဲဆေးဝါးများမိဝဲခြင်းစိုးရိမ်စိတ်ကြောင့်မာယွန်းပြီးမလိုအပ်ပဲဆေးဝါးများကိုအလွန်အကျွံမိဝဲခြင်းကမလို့ဆောင်တင်ပါဘူးလူတာထက်ပိုပါကကိုယ်ခန္ဓာအတွက်ထိခိုက်မှုတွေဖြစ်ပွားလာနိုင်ပါတယ်မိမိအနေနဲ့ဆရာဝန်ညွှန်ကြားချက်အတိုင်းတောက်တုံတင်ပါတယ်အဖျားပြင်းပါကမကြောက်ပါနဲ့ဆေးရုံစီးပိခန်းကိုသွားပါ COVID-19 ကိုတိုက်ထုတ်ရမှာစိတ်သက်ခွန်အားကခုနစရာခဏလုံးထိတိုက်ထုတ်အနိုင်ယူနိုင်ပါတယ်။ဒါကြောင့်တစ်အနေနဲ့ COVID-19 ဖြစ်ပါကမကြောက်မလန့်ပဲကုသမှုခံယူပါ။မချင်းတဲ့တင်ကြတဲ့ကတင်ဆက်တဲ့ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေကနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါပြီ။ပချင်းပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမင်းချင်းသားသတင်းချာနယ် App, Facebook စာမျက်နှာ, Website နဲ့ YouTube တို့ကနေလည်းစောင့်မျှော်နားဆင်နိုင်ပါပြီ။